ဟုတ်ကဲ့အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့သင်ခန်းစာလေးကတော့ Microsoft Word သင်ခန်းစာတစ်ခုဖြစ်တဲ့ Microsoft Word မှာ formula ကိုအသုံးပြုပြီးတော့ကိန်းဂဏန်းတွေကိုအပေါင်းလုံးမြောက်စာဘယ်လိုပြုလုပ်ရမလဲဆိုတဲ့နည်းလမ်းလေးကိုကျွန်တော်ဒီနေ့မျှဝေပေးသွားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်ပထမဆုံး table လေးတစ်ခုကိုကျွန်တော်ဆွဲလိုက်မယ်ပေါ့နော်အဲ့ table ထဲမှာကျွန်တော်တို့ကိန်းဂဏန်းတွေကိုပေါင်းတာနှုတ်တာမြောက်တာစားတာပြုလုပ်မှာပေါ့နော်โอเคအဲ့တော့ကျွန်တော်ပထမဆုံး insert ထဲဝင်လိုက်ပါမယ် insert menu ထဲဝင်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာ table ဆိုရှိရเนาะအဲ့ဒါကိုကျွန်တော်တစ်ချက်ဝင်လိုက်မယ် Microsoft မှာကျွန်တော်တို့ table ဇာတ်တွေရေးဆွဲပုံနဲ့ပတ်သက်ပြီးတော့ကျွန်တော်ရှေ့မှာသင်ခန်းစာ3ခုနဲ့ကျွန်တော်အပိုင်း3ပိုင်းနဲ့ကျွန်တော်ပြပြပေးသွားပါတယ်โอเคအဲ့သင်ခန်းစာလေးကိုကျွန်တော်အခုဗီဒီယိုရဲ့ကျွန်တော်တို့အပေါ်ကညာဘက်ထောင်လေးမှာကျွန်တော် link လေးတင်ပေးထားပါတယ်เนาะအဲ့မှာကျွန်တော်တို့တစ်ချက်ဝင်ကြည့်လိုက်ပါเนาะ table ဇာတ်တွေမဆွဲတတ်ဘူးဆိုရင်เนาะကျွန်တော်အဲ့ link မှာဝင်ကြည့်လိုက်ပါเนาะโอเคဒီမှာတော့ကျွန်တော် table ဆိုရတော့ကျွန်တော်မြန်မြန်လေးပဲထားလိုက်မယ်ပေါ့နော်โอเคအဲ့တော့ကျွန်တော်တို့ဒီမှာအသင့်ပေးထားတဲ့ကျွန်တော်တို့ table ကွက်လေးကိုကျွန်တော်ယူလိုက်မယ်ပေါ့နော်ကျွန်တော်4 column 6 row ပေါ့နော်ကျွန်တော်ဒီ table လေးကိုကျွန်တော်ဆွဲလိုက်ပါမယ်โอเคပြီးတော့ရင်ကျွန်တော်တို့ဒီ table လေးကိုကျွန်တော်ဆက်လက်ပေးလိုက်မယ်ပေါ့နော်ပြီးတော့ရင်ကျွန်တော်တို့ဒီမှာ menu bar တွေက၄ရောက်ထဲကိုဝင်လိုက်ပါမယ်ပြီးရင်ကျွန်တော်ဒီ table ဝက်လေးကိုကျွန်တော်တို့နည်းနည်းလေးကျင်းလိုက်မယ်ပေါ့နော်ဒီမှာအကျယ်ကြီးဖြစ်နေတယ်အဲ့တော့ကျွန်တော်တို့ဟာဘယ်လောက်မှလောက်ပဲကျွန်တော်ထားလိုက်မယ်ပြီးရင်ကျွန်တော်တို့အမြင့်ကို 0.5 လောက်ပဲကျွန်တော်ထားလိုက်မယ်โอเคเนาะအဲကျွန်တော်တို့ဒီမှာ table လေးကကျင်းသွားပြီပေါ့နော်ပြီးတော့ကျွန်တော်ဒီထဲမှာကိန်းဂဏန်းတွေရိုက်ထည့်မယ်ပေါ့နော်โอเคဒီမှာကိုချိုင်းနဲ့တက်တဲ့ကိန်းဂဏန်း sorry ကျွန်တော်နှလုံးပဲထည့်မယ်โอเคเนาะโอเคကျွန်တော်ဒီမှာမြန်လေးပဲထည့်လိုက်မယ်ပေါ့နော်โอเคဒါတော့ကျွန်တော်နမူနာရိုက်ထည့်လိုက်တာပေါ့နော်ပြီးရင်ကျွန်တော်ဒီကိန်းဂဏန်းတွေကိုကျွန်တော်တို့အလယ်မှာထားလိုက်မယ်โอเคเนาะအဲ့တော့ကျွန်တော်ဒီနာကအလယ်တက်လေးကိုကျွန်တော်ယူလိုက်မယ်โอเคเนาะโอเคကျွန်တော်ဒီဇာတ်တစ်ခုလုံးကိုကျွန်တော်လဲပေးလိုက်မယ်ပေါ့နော်အဲ့တော့ဒါလေးကိုကျွန်တော်နှိပ်လိုက်မယ်โอเคဒါလည်းကျွန်တော်မြန်မြန်ပဲသွားလိုက်တယ်เนาะကျွန်တော်ဒီရှေ့ကကျွန်တော် table ဆွဲတဲ့သင်ခန်းစာကိုကျွန်တော်အသေးစိတ်ပြောထားတယ်เนาะโอเคအဲ့တော့ကျွန်တော်ဒီမှာမြန်လေးပဲသွားလိုက်မယ်โอเคအဲ့တော့ကျွန်တော်တို့ဒီမှာကိန်းဂဏန်းတွေရပြီအဲ့ဒါကျွန်တော်တို့ဒီຢာတွေကိုကျွန်တော်တို့ပေါင်းတာနှုတ်တာမြောက်တာစားတာကျွန်တော်တို့လုပ်ကြည့်မယ်ပေါ့နော်โอเคအဲ့တော့ပထမဆုံးကျွန်တော်တို့ပေါင်းကြည့်မယ်ပေါ့နော်โอเคမပေါင်းခင်မှာကျွန်တော်ဒီ table လေးကိုကျွန်တော်တို့အလယ်မှာထားလိုက်မယ်ပေါ့နော်โอเคဒါလေးကိုဖြည့်ပြီးတော့ကျွန်တော်တို့အလယ်မှာထားလိုက်မယ်โอเคနော်โอเคโอเคအဲ့တော့ကျွန်တော်တို့ဒီပထမဆုံးဒီကိန်းဂဏန်းတစ်ခုကိုကျွန်တော်ပေါင်းကြည့်မယ်โอเคနော်ပေါင်းမယ်ဆိုရင်ကျွန်တော်တို့အဖြေကိုကျွန်တော်ဒီဘက်မှာထားမယ်ပေါ့နော်โอเคဒီဘက်မှာပဲထားတာဒီဘက်မှာပဲထားပါကြတဲ့နေရာမှာထားလို့ရအောင်เนาะပထမဆုံးကျွန်တော်ဒီဘက်မှာထားမယ်ဒီနှစ်ခုရဲ့ပေါင်းတဲ့ရလဒ်ကိုကျွန်တော်ဒီဘက်မှာထားကြည့်မယ်โอเคเนาะအဲ့တော့ကျွန်တော်ဒီမှာကာသာထောက်မယ်ပြီးတော့ရင်ကျွန်တော်ဒီမှာ formula ဆိုတာရှိရပါတော့ကျွန်တော်ဒီ၄ရောက် menu တွေကကျွန်တော်တို့ formula ဆိုတာရှိရပါတော့အဲ့ဒါကိုကျွန်တော်တစ်ချက်ဝင်လိုက်မယ်ပြီးတော့ရင်ကျွန်တော်တို့ဒီမှာသူ auto ပေးထားရเนาะ sum left ဆိုပြီးတော့เนาะ sum ဆိုတာကျွန်တော်တို့ပေါင်းတာ left ဆိုတာကျွန်တော်တို့ဘယ်ဘက်ပေါ့เนาะဒီကျွန်တော်ပေါင်းတဲ့ရလဒ်ကိုဘယ်ဘက်မှာထားရမှာပေါ့เนาะအဲ့တော့ကျွန်တော်တို့ left ဆိုတာsum left ပေါ့နော်โอเคအဲ့တော့ပြီးရင်ကျွန်တော်တို့ okay ပေးကြည့်လိုက်မယ်โอเคအဲ့တော့ကျွန်တော်23နဲ့58ရဲ့ပေါင်းတဲ့ရလဒ်ကကျွန်တော်ဒီမှာ81ပေါ့နော်ကျွန်တော်ဒီနားမှာအဖြေလေးလာပေါ်နေပေါ့နော်โอเคကျွန်တော်နောက်တစ်ခုကကျွန်တော်အဖြေရလဒ်ကိုကျွန်တော်ဒီဘက်မှာမထားခြင်းဘူးကျွန်တော်ဒီဘက်မှာထားခြင်းတယ်ပေါ့နော်အဲ့တော့ကျွန်တော်ကဒါလေးကိုကျွန်တော်ပြန်ဖြတ်လိုက်မယ်ပြီးရင်ကျွန်တော်ဒီနားလေးမှာကာသာထောက်မယ်ပြီးရင်ကျွန်တော်ဒီမှာ formula တွေကိုကျွန်တော်ပြန်ဝင်လိုက်မယ်โอเคဒီမှာဆိုရင်တော့ကျွန်တော်မပေါ်တော့ဘူးเนาะဒီကျွန်တော်တို့ကပုံမှန်တိုင်းကျွန်တော်ဒီမှာထောက်တော့မှာဒီမှာ sum left ဆိုပြီးတော့ပေါ်တယ်ပေါ့နော်ဒါကလည်းသူ့ရဲ့ငကူမူရင်းပေါ့နော်ဒီဘက်မှာထောက်တော့မှာပေါ်တယ်ပေါ့နော်ဒီဘက်မှာထောက်တယ်ဆိုမှပေါ်ဘူးအဲ့တော့ကျွန်တော်တို့ကကိုယ့်အကူရိုက်ထည့်ပြရမယ်ပေါ့နော်ဒီမှာကျွန်တော်မှတ်လိုက်ပါ sum ခွင်းသားခွင်းပိန်နဲ့ကျွန်တော် left ပေါ့နော်ဒီဘက်မှာဆိုရင်တော့ကျွန်တော်တို့က right ပေါ့နော် right ကျွန်တော်ရိုက်ထည့်ပြရမယ်ပုံမှန်တိုင်းဆိုတော့ကျွန်တော်ဒီဘက်ကို left လို့ပြောကြတယ်ပေါ့နော်ဒါနဲ့ကျွန်တော်ဒီတိုင်းမှာတော့ကျွန်တော်တို့ကဒီထဲမှာဒီဘက်က right ပေါ့နော်ဒီဘက်က left ပေါ့နော်ဒါမျိုးလေးမှတ်ထားပါတော့ okay ပြီးကျွန်တော် formula တွေဝင်လိုက်မယ်ဒီနေရာမှာကျွန်တော်တို့ sum ဆိုပြီးတော့ရိုက်ထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ခွင်းစားခွင်းပိန်နဲ့ကျွန်တော်တို့ right ပေါ့နော်UT right ပြီးရင်ကျွန်တော်ခွင်းပိန်မယ်ပြီးရင် okay ပေးလိုက်မယ် okay အဲကျွန်တော်တို့သူတို့နှစ်ခုရဲ့ပေါင်းတဲ့ရလဒ်ကဒီဘက်မှာထွက်လာတာကိုကျွန်တော်တို့တွေ့ရမယ် okay နော်ဒီဘက်မှာဆိုရင်ကျွန်တော် left ဒီဘက်မှာဆိုရင် right ပေါ့နော် okay အဲကျွန်တော်နားလည်မှထင်တယ်နော်နောက်တစ်ခုကကျွန်တော်တို့ကဒီလိုမျိုးပေါင်းနေတယ်ပေါ့နော်ရတဲ့အဖြေရလဒ်ကိုကျွန်တော်တို့ဒီမှာထားခြင်းတယ်โอเคနော်ဒါတွေအကုန်လုံးကျွန်တော်တို့ပေါင်းခြင်းတယ်
သူတို့ရဲ့ပေါင်းတဲ့ရလဒ်ကိုဒီမှာထားခြင်းတယ်โอเคเนาะအဲ့တော့ကျွန်တော်ဒီမှာကစားထောက်မယ်ပြီးရင်ကျွန်တော် formula ထဲဝင်မယ်ဒါဆိုလဲကျွန်တော် auto ပေးထားတယ်ပေါ့နော် sum adverse ပေါ့နော်โอเคเนาะဒီလိုမျိုး download ပေါင်းမယ်ဆိုရင်ကျွန်တော် adverse ပေါ့နော်โอเคအဲ့တော့ကျွန်တော်တို့ okay ပေးကြည့်လိုက်မယ်โอเคဒါကြီးအကုန်လုံးရဲ့ပေါင်းတဲ့ရလဒ်ကဒီမှာ289ပေါ့နော်โอเคเนาะအဲ့ဒါကျွန်တော်နားလည်မှတင်တယ်နော်โอเคဒါကတော့ကျွန်တော်တို့ပေါင်းတဲ့ရလဒ်တွေကိုဘယ်နားမှာထားမလဲဆိုတာကိုကျွန်တော်ပြပြပေးသွားတာပေါ့နော်ကိုကြိုက်တဲ့နေရာမှာထားလို့ရတယ်ပေါ့နော်โอเคအဲ့ကျွန်တော်တို့ပြန်ဖြတ်လိုက်တော့မယ်အဲ့ဆိုရင်ကျွန်တော်တို့နောက်တစ်ခုနှုတ်ကြည့်မယ်ပေါ့နော်โอเคဥပမာကျွန်တော်23နဲ့ကနေ58ကိုနှုတ်မယ်ဒါမှမဟုတ်လည်းကျွန်တော်58နဲ့ကနေ23ကိုနှုတ်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကနှုတ်မယ်ဆိုရင်ကျွန်တော်တို့ဒီမှာကာသာထောက်မယ်ပြီးရင်ကျွန်တော်ဒီထဲဝင်ကြည့်လိုက်မယ်โอเคနှုတ်တယ်ဆိုရင်ကျွန်တော်ဒီမှာစမ်းမဲ့ပုံနေပေါ့နော်နှုတ်တာတော့ကျွန်တော်တို့ကဒီတန်းကျွန်တော်ရိုက်ထည့်ပြရမယ်နော်ကျွန်တော်ဘယ်လိုထည့်ရမလဲဆိုတော့အခုကျွန်တော်တို့တည်ထားမှာကျွန်တော်တို့ဒီ column A column ဒီ column B column ဒီ column C column ဒီနောက်က column D ပေါ့နော်ကျွန်တော်တို့မှတ်ထားမှာ A B C D ပေါ့နော်โอเคဒါမျိုးကျွန်တော်အဆင်းလိုက်သွားတာပေါ့နော် row အနေနဲ့ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ဒီအပေါ် row က1ပေါ့နော်ဒီအောက် row ကိုကျွန်တော်တို့2ဒီမှာ3အောက်က4 5 6ပေါ့နော်ဒါမျိုးကျွန်တော်တို့သွားတယ်ပေါ့နော်အဲ့တော့ကကျွန်တော်တို့ကဒီ23က row နံပါတ်ဘယ်လောက်မှရှိမလဲဆိုတော့ကျွန်တော်တို့B ပေါ့နော် A B โอเคနော်အဲ့ဆိုကျွန်တော် sorry ကျွန်တော် column နံပါတ်ဘယ်လောက်မှရှိမလဲဆိုတော့ B မှာရှိမှာပေါ့နော်ဒါဆိုရင် A column ဒါဆိုရင် B column โอเคနော် row အနေနဲ့ကြည့်မယ်ဆိုရင်တော့ကျွန်တော်တို့1မှာရှိရပေါ့နော်ဒါဆိုရင်1ပေါ့နော်โอเคဒါတော့ကျွန်တော်23ပေါ့နော်ဒီ58ကဘယ်နားမှာရှိမလဲဆိုတော့ကျွန်တော်တို့ column အနေနဲ့ကြည့်မယ်ဆိုရင်ဒါဆိုရင် A column B column C column ပေါ့နော်โอเคအဲ့တော့ကျွန်တော် C column မှာရှိရ row အနေနဲ့ကြည့်မယ်ဆိုရင်တော့ကျွန်တော်1မှာပဲရှိရပေါ့နော်ဒါဆိုရင် row 1ပေါ့နော်โอเคအဲ့တော့ကျွန်တော်တို့ကဒီ23က B1 ကျွန်တော်တို့ဒီ58က C1 ပေါ့နော်โอเคအဲ့လိုမျိုးကျွန်တော်တို့သိထားမယ်ပေါ့နော်โอเคဒါလည်းကျွန်တော်တို့နှုတ်တာကိုကျွန်တော်ပြောချင်လို့เนาะအဲ့တော့ကျွန်တော်တို့ကကြားတဲ့အဖြစ်ရလက်ကိုကျွန်တော်တို့ဒီမှာထားမယ်အဲ့တော့ဒီမှာကျွန်တော်တို့ကာသာထောင်းမယ်ပြီးရင်ကျွန်တော်တို့ formula ထဲဝင်မယ်စနကကျွန်တော်တို့က23ကနေကျွန်တော်တို့58ကိုကျွန်တော်နှုတ်ကြည့်မှာဖြစ်တဲ့အတွက်23ကcolumn အနေနဲ့ဆိုရင် B row အနေနဲ့ဆို1အဲ့တော့ကျွန်တော်တို့က B1 ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာမြင်မြချင်းတော့ရိုက်ထည့်ပြရမှာเนาะဒီမှာမြင်မြချင်း B1 ကျွန်တော်ပြီးရင်အနှုတ်ပေါ့နော် minus ပြီးရင်ကျွန်တော်တို့ကဒီ58ကA B C C column မှာရှိရ row အနေနဲ့ကကျွန်တော်တို့1ပဲပေါ့နော်အဲ့တော့ကျွန်တော်တို့ C1 ပေါ့နော် okay အဲ့တော့ C1 okay နော်ပြီးရင်ကျွန်တော်တို့ okay နေလိုက် okay အဲ့တော့ကျွန်တော်တို့23ကနေ58ကိုနှိုးရင် -35 ရတယ်ပေါ့နော် okay နော်ဒါကိုကျွန်တော်58ကနေ23ကိုနှုတ်မယ်ဆိုရင်ကျွန်တော်ပြောင်းပြန်ပါပေါ့နော် okay formula လေးပြောင်းလိုက်မယ်ကျွန်တော်58က C1 ပေါ့နော် minus ကျွန်တော်တို့23က B1 ပေါ့နော်အဲ့တော့ကျွန်တော် C1 နဲ့ B1 ကိုနှုတ်မယ်ပြီးရင် okay နှိမ့်လိုက် okay အဲ့ဒါကျွန်တော်တို့35ပေါ့နော်35ရတယ်ပေါ့နော် okay okay ဒါလည်းကျွန်တော်ဒီတိုင်းပါပဲเนาะကျွန်တော်ရတဲ့အဖြေရလက်ကိုဒီဘက်မှာထားခြင်းလဲဆိုလဲရတယ်အဲ့တော့ကျွန်တော်ဒါလေးကိုပြန်ဖြတ်လိုက်မယ်ပြီးကျွန်တော်ဒီဘက်မှာထားမယ်ဆိုတော့ဒီဘက်မှာကာထားထောက်မယ်ပြီးရင်ကျွန်တော် formula ထဲဝင်မယ်ကျွန်တော်တို့58နဲ့23နှုတ်မယ်အဲ့တော့ကျွန်တော်တို့ C1 B1 ပေါ့เนาะ okay ဒီမှာကျွန်တော် left တွေ right တွေထည့်ကြရမလို့เนาะဒီ column နံပါတ်တွေနဲ့တောင်းတာနှုတ်တာမြောက်တာစားလုပ်မယ်ဆိုတော့ကျွန်တော်တို့ဒီ left တွေ right တွေထည့်ကြရမလို့ပေါ့เนาะကျွန်တော်တို့ငကိုဒီမှာ page function တွေကိုကျွန်တော်တို့ကြည့်လိုက်မယ်ဒီတွေကကျွန်တော်တို့ဥပမာကျွန်တော်တို့ဒီတွေက high နဲ့ကျွန်တော်တို့လုပ်မယ်ဆိုရင်เนาะဒီမှာဆိုရင် sum ပေါ့เนาะဒီမှာ sum ဆိုတာရှိရเนาะဒီတွေက high နဲ့ကျွန်တော်တို့လုပ်မယ်ဆိုရင်เนาะကျွန်တော်တို့left တွေ right တွေထည့်ပြရတယ်ပေါ့เนาะကိုအောင်ကိုကျွန်တော်တို့ column နံပါတ်တွေနဲ့ row နံပါတ်တွေနဲ့ရိုက်ထည့်မယ်ဆိုရင်เนาะကျွန်တော်တို့ left တွေ right တွေထည့်ကြရမလို့ပေါ့เนาะကိုဖြည့်ထားခြင်းတဲ့နေရာမှာကျွန်တော်ကာသာထောက်ပြီးရင်ကျွန်တော်တို့ဒီမှာရိုက်ထည့်ပေးလိုက်ပေါ့နော်ပြီးရင်ကျွန်တော် okay ပေးလိုက်မယ် okay အဲ့ကျွန်တော်ဒီမှာသူ့ရဲ့အဖြေရလက်လေးကကျွန်တော်ဒီဘက်မှာထွက်လာတာကိုကျွန်တော်တို့တွေ့ရမယ်နော်58တရားနဲ့23နှုတ်လိုက်တာပေါ့နော်အဲ့တော့ကျွန်တော်35ရတယ် okay နော် okay ဒီလောက်ဆိုရင်ကျွန်တော်တို့နှုတ်တာလဲနားလဲလောက်ပြီလို့ထင်တယ်နော် okay နှုတ်တာလဲကျွန်တော်တို့ပေါင်းတာနဲ့သဘောတရားချင်းနည်းနည်းဆင်ပါရနော် okay အဲ့တော့ကျွန်တော်တို့ကပေါင်းတာတည်ပြီးနှုတ်တာတည်ပြီးနောက်တစ်ခုကျွန်တော်တို့စားကြည့်မှာပေါ့နော်စားမယ်ဆိုရင်တော့ကျွန်တော်တို့စနတိုင်းပဲကျွန်တော် column နံပါတ်တွေ row နံပါတ်တွေတည်ထားမယ်ဆိုရင်ကျွန်တော်တို့စားရတာလဲကိန်းကိန်းနဲ့တူစားရတာလဲကျွန်တော်တို့အလွယ်တကူလုပ်လို့ရတယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ formula တွေဝင်လိုက်မယ်ဒီနှစ်ခုကိုကျွန်တော်တို့23ကနေ58ကို23နဲ့စားကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာရလက်အဖြေကိုဒီမှာထားမယ်အဲ့တော့ကျွန်တော်တို့ formula တွေဝင်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာဒီ sum ဆိုတာကိုကျွန်တော်တို့ပြန်ဖြတ်လိုက်မယ်အဲ့တော့ကျွန်တော်တို့23ကကျွန်တော်တို့ B1 ပေါ့နော်B1 ကျွန်တော်တို့အစားဆိုတော့ကျွန်တော်တို့ဘိုင်ခံလိုက်မယ်ပေါ့နော်
ခံလိုက်မယ်ပြီးရင်ကျွန်တော်တို့58ပေါ့နော်sorry ကျွန်တော်တို့ C1 ပေါ့နော် okay အဲ့တော့ကျွန်တော်တို့ပြီးရင် okay ပေးလိုက်မယ် okay အဲ့ကျွန်တော်တို့ 0.4 ရတယ်ပေါ့နော် okay 53 58ကို23နဲ့စားလိုက်တော့ 0.4 ရတယ်ပေါ့နော် okay ဒါတော့ကျွန်တော်တို့စားတာပေါ့နော် okay ဒီအောက်မှာဆိုရင်တော့ကျွန်တော်တို့ဒီမှာဒီ56ပေါ့နော်56နဲ့58ကိုကျွန်တော်တို့58ကို56နဲ့စားကြည့်မယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်တို့56က column number B မှာရှိရယ်เนาะဒီလိုလို့ဆိုရင်ကျွန်တော်တို့ A B ပေါ့เนาะဒါဆို B မှာရှိရယ်58က column number C မှာရှိ okay เนาะ okay เนาะ A B C okay เนาะ row နေလိုက်ကြည့်မှာဆိုရင် row number ဒီမှာ1 row number 2ပေါ့เนาะအဲဒါကျွန်တော် row number 2မှာရှိရယ်အဲ့တော့ကျွန်တော်56က B2 ပေါ့เนาะ58က C2 ပေါ့เนาะ okay အဲ့တော့ကျွန်တော်တို့ရလက်အဖြေကိုဒီမှာထားမယ်เนาะအဲ့တော့ကျွန်တော်တို့ဒီမှာ formula တွေဝင်လိုက်မယ်ဒီမှာဆိုလဲကျွန်တော်တို့စားကြည့်မှာပေါ့နော်ကျွန်တော် B2 ရင်းဆောင် C2 ပေါ့နော် okay ပြီးရင်ကျွန်တော် okay ပေးကြည့်လိုက်မယ် okay အဲ့ဒါကျွန်တော်တို့58ကို56နဲ့စားတော့သူ့ရဲ့ကြားလက်ဖြေက 0.97 ပေါ့နော် okay ဒီအောက်ကရင်လဲကျွန်တော်ဒီတိုင်းပဲလောက်ပါလို့ရတယ်ပေါ့နော်အဲဒါဆိုရင်ကျွန်တော်တို့ C3 sorry B3 C3 ပေါ့နော်ဒါဆိုရင်ကျွန်တော်တို့ B4 C4 ပေါ့နော်ဒါဆိုရင်ကျွန်တော်တို့ B5 C5 ပေါ့နော် okay ဒါမှမဟုတ်ကျွန်တော်တို့ row number တွေ column number တွေတည်ထားမယ်ဆိုတော့ကျွန်တော်တို့လောက်ရတာပို့ပြီးတော့လွယ်ကူသွားတာပေါ့နော် okay ဒါမှမဟုတ်ကျွန်တော်တို့တွတ်သွားလို့ရတယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်တို့စားရတယ်နားလည်တော့ပြီလို့ထင်ပါတယ်နော် okay နောက်ဆုံးတစ်ခုအနေနဲ့ကျွန်တော်တို့မြှောက်တာပေါ့နော်မြှောက်တာဆိုရင်တော့ကျွန်တော်တို့ဥမာ23နဲ့58နဲ့မြှောက်ကြည့်မယ်အဲ့တော့ကျွန်တော်ရလက်ဖြေဦးဒီမှာထားမယ်အဲ့ဆိုကျွန်တော် formula တွေဝင်လိုက်မယ်မြှောက်တာတော့ကျွန်တော်တို့ဒီမှာဒါလေးဖြတ်လိုက်မယ်နော်ကျွန်တော်ဒီမှာ pay function တွေအနေနဲ့ကျွန်တော်တို့သွားလို့ရတယ်ပေါ့နော်နှစ်မျိုးလုပ်လို့ရတယ် okay နော်ကျွန်တော် pay function တွေကဝင်မယ်ဆိုရင်ကျွန်တော်တို့ဒီမှာဒါလေးဒီထဲကကျွန်တော်တို့ product ဆိုတာကိုကျွန်တော်ရွေးလိုက်မယ်ပေါ့နော် okay product ဆိုတာရွေးလိုက်မယ်ဒီမှာဆိုရင်ကျွန်တော်ကရလက်ဖြူဒီမှာထားချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ share လို့ပဲเนาะ sum ပေါင်းတာလို့ပဲပေါ့เนาะကျွန်တော်တို့ဒီမှာထားချင်တာဖြစ်တဲ့အတွက် left ပေါ့เนาะ left okay เนาะအဲ့တော့ပြီးရင်ကျွန်တော် okay ပေးလိုက်မယ် okay အဲ့ဒါကျွန်တော်23နဲ့58နဲ့မြောက်လိုက်တော့1334ပေါ့เนาะဒီဖြေရတယ်ပေါ့เนาะ okay ဒီမှာကျွန်တော်ရလက်ဖြူဒီမှာထားမယ်ဆိုရင်ကျွန်တော်တို့ formula လေးပြန်ဝင်လိုက်မယ် okay ပြီးရင်ကျွန်တော်တို့ဒီမှာရွေးလိုက်မယ်ကျွန်တော် product ဆိုတာကိုကြည့်လိုက်မယ်ဒီမှာဆိုရင်ကျွန်တော်ဒီဘက်မှာထားမှာဖြစ်တဲ့အတွက် right ပေါ့နော် RIGHT okay ပြီးရင် okay ပေးကြည့်လိုက်မယ် okay ဒီမှာဆိုရင်1334 okay နော် okay အဲ့ဒါဆိုကျွန်တော်နားလည်မှထင်တယ်နော်နောက်တာလဲကျွန်တော်ဒီတိုင်းမှာနော်ကျွန်တော် row number တွေ column number တွေနဲ့ကျွန်တော်မြှောက်လို့ရတယ်ပေါ့နော် okay အဲ့မှာဆိုကျွန်တော်တို့ဒီမှာကာသာထောက်မယ်ဒီမှာဖြည့်ထားမှာပေါ့နော်အဲ့တော့ကျွန်တော် formula တွေဝင်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ pay function တွေက product ဆိုတာကျွန်တော်sorry ကျွန်တော်ဒီကကျွန်တော်တို့ row number တွေ column number တွေနဲ့မြောက်ကြည့်မှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာရှေ့ကပြောခဲ့တဲ့အတိုင်းပဲဒါဆိုရင် B1 ဒါဆိုရင် C1 အဲ့တော့ကျွန်တော်တို့ဖြတ်လိုက်မယ် okay B1 ပြီးရင်ကျွန်တော်အမြောက်ဆိုတော့ star ပေါ့နော်ကျွန်တော် A 0အတိုင်းပဲပေါ့နော်ပြီးရင်ကျွန်တော်တို့ C1 okay နော်ပြီးရင် okay ပေးကြည့်လိုက် okay အဲ့ဒါကျွန်တော်တို့ဒီတိုင်းလဲကျွန်တော်တို့မြောက်လို့ရတယ်ပေါ့နော်ဒီမှာ1334အဖြေအတူတူပဲပေါ့နော် okay okay ဒီပုံစံနဲ့လည်းကျွန်တော်တို့မြောက်လို့ရတယ်ပေါ့နော်ဒါမှမဟုတ်လည်းကျွန်တော်တို့ဒီ pay function တွေကနေလုပ်မယ်ဆိုလည်းရတယ်ပေါ့နော် okay ဒါကတော့ကိုယ်စိတ်ကြိုက်ပေါ့နော် okay အဲ့တော့ကျွန်တော်ပြန်ဖြတ်လိုက်မယ် okay အဲ့တော့ကျွန်တော်ဒီအောက်ကဟာတွေပဲဆက်ပြီးတော့မြောက်ကြည့်မယ်ပေါ့နော်ဒီကိုဒါတွေလည်းကျွန်တော်တို့ဆက်ပြီးတော့မြောက်သွားကြည့်မယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီထဲပြန်ဝင်လိုက်မယ်ဒီကကျွန်တော် pay function နဲ့ကျွန်တော်သွားကြည့်လိုက်မယ်နော်အဲ့တော့ကျွန်တော် product တွေဝင်လိုက် sorry ကျွန်တော်ဒါတွေကိုကျွန်တော်အရင်ဖြတ်ပေးရမယ်ပေါ့နော်ဒီစလုံးတွေရင်ဖြတ်ပေးရမယ်မြာချင်းမဲ့ထားလိုက်မယ်ပြီးရင်ကျွန်တော် product တွေဝင်လိုက်မယ် sorry ကျွန်တော် pay function တွေကကျွန်တော် product ဆိုတော့ရေးလိုက်မယ်ပြီးရင်ကျွန်တော်ဒီဘက်မှာထားဖြစ်တဲ့အတွက် left ပေါ့နော် okay ပြီးရင် okay ပေးလိုက်မယ် okay အဲဒါဆိုကျွန်တော်သူ့ရဲ့ရလက်က1334နော် okay ဒါဆိုလည်းကျွန်တော်တို့ဒီတိုင်းပဲဒီမှာကာသာထောက်မယ်ပြီးရင်ကျွန်တော် formula တွေဝင်လိုက်မယ်ပြီးရင်ဒါတွေပြန်ဖြတ်မယ်ဒီမှာ product ဆိုတော့ရေးမယ် okay ပြီးရင်ကျွန်တော် left ပေါ့နော် okay ပြီးရင် okay ပေးလိုက်မယ် okay ဒီနေရာမှာကျွန်တော်တခုပြောချင်တာဒီအောက်ကဟာတွေကိုကျွန်တော်ဆက်ပြီးတော့မြှောက်သွားမယ်ဆိုရင်ကျွန်တော်တခုချင်းလိုက်လုံနေကြတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပထမဆုံးကျွန်တော်တို့ဒီအပေါ်ကနှစ်ခုကိုကျွန်တော်တို့ပထမဆုံးလုပ်ပေးရမှာပေါ့နော်ဒီတစ်ခုလဲဆိုတော့မရဘူးပေါ့နော်အပေါ်ကနှစ်ခုကျွန်တော်တို့အရင်ဆုံး
မြောက်ပေးရမှာပေါ့နော်အပေါ်ကနှစ်ခုအရင်ဆုံးမြောက်ပေးရမယ်မြောက်တာဖြစ်ပေါင်းတာဖြစ်ပေါ့နော်ကျွန်တော်အပေါ်က row နှစ်ခုကိုကျွန်တော်တို့အရင်ဆုံးလုပ်ပေးရမှာပေါ့နော်အဲ့တော့မှပြီးတော့မှကျွန်တော်တို့ကိန်းကနန်းတွေကိုကျွန်တော် CD ဆွဲချသလိုပဲပေါ့နော်ကျွန်တော်တို့ဒီမှာ shortcut ကလေးသုံးပြီးတော့ shortcut ကလေးသုံးကြည့်မှာပေါ့နော်ကျွန်တော် F4 ကိုနှိပ်ကြည့်လိုက်မယ် okay အဲ့ဒါကျွန်တော်တို့ဒီထဲကျွန်တော်တို့တီးတန်းထပ်ပြီးတော့ဒီမှာရိုက်ထည့်စရာမလိုဘဲနဲ့ကျွန်တော်တို့သူတို့နှစ်ခုရဲ့မြောက်တဲ့ရလက်ကတန်းပြီးတော့ထွက်လာတာကိုကျွန်တော်တို့တွေ့ရမှာပေါ့နော်ဒါနဲ့ကျွန်တော်တို့တစ်ခုတတိတာမှာကျွန်တော်အပေါ်ကဒီလိုမျိုးနှစ်ခုလုပ်ပြီးတော့မှကျွန်တော်တို့ဒီအောက်မှာ shortcut key သုံးလို့ရမှာပေါ့နော်ကျွန်တော်တစ်ခုလေးလုပ်ပြီးတော့ကျွန်တော် shortcut key သုံးလို့မရသေးဘူးပေါ့နော်တချို့ကကျွန်တော်မှားတတ်တယ်နော်တစ်ခုလေးလုပ်ပြီးတော့အောက်ကနေကျွန်တော် shortcut key သုံးတယ်ပေါ့မရဘူးပေါ့နော်shortcut key သုံးတယ်ပေါ့နော်အဲ့လိုမျိုးဆိုကျွန်တော်မရဘူးပေါ့နော် okay ဒီမှာနှစ်ခုလုပ်ပြီးတော့မှကျွန်တော်အောက်ကနေ shortcut key စာပြီးတော့သုံးလို့ရမှာပေါ့နော်ဒါလည်းကျွန်တော်တို့အောက်မှာကျွန်တော်ကိန်းကနန်းနေအများကြီးဆိုတော့တော်တော်လေးကိုသုံးလို့မှာနော်ဒီမှာဆိုရင်ကျွန်တော် F4 ထပ်နေမယ် okay သူ့ရဲ့အဖြေရလည်းထွက်လာပြီ F4 ထပ်နေမယ် okay သူ့ရဲ့အဖြေရလည်းထွက်လာပြီ okay เนาะဒါဆိုရင်တော့ကျွန်တော်တို့ပို့ပြီးတော့မြန်လာပါတော့ဒါတော့ကျွန်တော်တို့ shortcut key နဲ့သွားတာပါเนาะ okay shortcut key ကတော့ F4 ပေါ့เนาะ okay အဲ့ဒါကျွန်တော်တို့ဒါတွေအကုန်လုံးပေါင်းကြည့်မယ်ပေါ့เนาะကျွန်တော်ပေါင်းတဲ့ရလက်ကိုဒီမှာထားမယ် okay เนาะအဲ့တော့ကျွန်တော်တို့ဒီမှာရလက်ဖြူကိုဒီမှာထားမှာဖြစ်တဲ့အတွက်ဒီမှာကာစာထောက်မယ်ပြီးရင်ကျွန်တော် formula ထဲဝင်မယ် okay ဒီမှာဆိုရင်သူကငကိုပေးထားတယ်ပေါ့เนาะ sum abs ဆိုပြီးတော့เนาะကျွန်တော်တို့ထပ်ပြီးရိုက်ထည့်စရာမလိုဘူးပေါ့เนาะ okay အဲ့ဒါကျွန်တော်ဒီမှာတစ်ခုသိထားမှာကျွန်တော်တို့ပေါင်းတာဆိုရင်တော့ကျွန်တော်တို့သူက auto ပေးထားတာပေါ့နော် okay ဒီလို advanced ဒီလိုမျိုးပေါင်းတာဖြစ်ဖြစ်ကျွန်တော်တို့ဒီဘက်မှာleft အဖြူကျွန်တော်တို့ left ပေါ့နော်ဘယ်ဘက်မှာထားခြင်းလဲဆိုရင်တော့ကျွန်တော်တို့သူက auto ပေးထားတယ်ပေါ့နော် okay ဒီလိုမျိုးညာဘက်မှာထားတာတို့ကျွန်တော်တို့မြှောက်တာတို့စားတာဆိုရင်တော့ကျွန်တော်ကိုယ့်အကိုရိုက်ထည့်ပေးရတယ်ပေါ့နော်ဒါတော့ကျွန်တော်တို့မှတ်ထားရမယ်ပေါ့နော် okay ဒီမှာဆိုရင်ကျွန်တော်ပေါင်းတာဖြစ်တဲ့အတွက်ကျွန်တော်တို့က auto ပေးထားတယ်ပေါ့နော် sum abs ဆိုပြီးတော့နော် okay ပြီးကျွန်တော် okay ပေးကြည့်လိုက်မယ် okay အဲ့ကျွန်တော်တို့ဒီဒါလေးအကုန်လုံးပေါင်းတာဒီလောက်ရတယ်ပေါ့နော် okay နော် okay ဒီလောက်ဆိုရင်ကျွန်တော်တို့နားလည်မှထင်တယ်နော် okay အဲ့ကျွန်တော်ဒါကတော့ total ပေါ့နော်အဲ့ဆိုကျွန်တော်ဒါလေးကိုကျွန်တော် message ပေးလိုက်မယ် okay okay ကျွန်တော်ဒီနေရာမှာ total ဆိုပြီးကျွန်တော်ရိုက်ထည့်လိုက် okay နော်ပြီးကျွန်တော် sorry ဒါလေးကိုကျွန်တော်တို့ပို့ပေးလိုက်မယ် home နဲ့ဝင်လိုက်မယ်ပို့ပေါ့နော် okay ဒါလေးကိုကျွန်တော်ညာဘက်ကတ်လိုက်မယ် okay okay သူတို့ကုန်လည်းပေါင်းနေရလက်ကဒီ TR တွေကုန်လည်းကျွန်တော်ပေါင်းနေရလက်ကဒီလောက်ရတယ်ပေါ့နော် okay အခုကျွန်တော်လောက်ရတာဒါတွေကိုကျွန်တော်မြှောက်သွားတယ်ပေါ့နော်ဒီ TR တွေကိုကျွန်တော်မြှောက်သွားတယ်သူတို့ရလက်ဖြေကဒီမှာထားတယ်ဒါဒီနှစ်ခုမြှောက်တယ်ဒီမှာအဖြေဒီနှစ်ခုရောက်တဲ့မြှောက်တဲ့အဖြေကဒီဘက်မှာဒီနှစ်ခုမြှောက်တဲ့အဖြေကဒီဘက်မှာနော်ပြီးရင်ကျွန်တော်တို့ဒါတွေကုန်တော့ကျွန်တော်တို့ပေါင်းလိုက်တယ်ပေါ့နော်ဒါမျိုးကျွန်တော်လုပ်သွားတာပေါ့နော် okay ဒါလည်းကျွန်တော်တို့ကိုလုပ်တဲ့အလုပ်ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ပုံစံတွေတော့မတူဘူးပေါ့နော်ဒါနဲ့ကျွန်တော်တို့အခုကျွန်တော်ပြောတဲ့သဘောတရားလေးကိုသိထားမယ်ဆိုရင်တော့ကျွန်တော်တို့လောကခံရတာပို့ပြီးတော့လွယ်ကူသွားတာပေါ့နော် okay ဒါလည်းကျွန်တော်တို့ Excel မသုံးတတ်တဲ့လူတွေတော့ဒီသင်ခန်းစာလေးကကျွန်တော်တို့တော်တော်လေးကိုသုံးဝင်ပါတယ်နော်ကျွန်တော် Microsoft မှာပဲကိန်းဂဏန်းတွေကိုကျွန်တော်တို့အပေါင်းတို့အမြောက်စားအလွယ်တကူပြုလုပ်လို့ရတယ်ပေါ့နော်အခုကျွန်တော်ပြပြတဲ့နည်းလမ်းလေးကိုသိထားမယ်ဆိုရင်ပေါ့နော် okay ကျွန်တော်ဒါတွေကိုကျွန်တော်ဇာတ်နဲ့မထားခြင်းကိုကျွန်တော်တက်ပုံစံပေါ့နော်ကျွန်တော်ဇာတ်ကိုဖျောက်ခြင်းလဲဆိုရင်ဒါတွေကျွန်တော်ဒါတွေအကုန်လုံးကျွန်တော်တို့ဆက်လက်ပေးလိုက်မယ်ပြီးရင်ကျွန်တော်၄ရောက်ထပ်ဝင်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ convert to text ဆိုတာကိုကျွန်တော်နှိပ်လိုက်မယ်ပေါ့နော် okay နော်ကျွန်တော်၄ရောက်မီနူတွေက convert to text ပေါ့နော် okay အဲ့လိုနှိပ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ text ဆိုတာကိုကျွန်တော်အမှန်ချစ်ပေးထားရမယ်ပေါ့နော် okay ရွေးပေးထားရမယ်ပေါ့နော်ပြီးရင်ကျွန်တော် okay ပေးလိုက်မယ် okay နော်အဲ့ဒါကျွန်တော်တို့ဒီမှာဇာတ်ကွက်ကြီးမရှိတော့ဘူးပေါ့နော် okay ဇာတ်ကွက်ကိုပြန်ဖော်ခြင်းလဲဆိုရင် control z ပေါ့နော် okay ဒါမှမဟုတ်ကျွန်တော်တို့ဒီ table တွေကနေပြန်ဆွဲလဲရတယ်ပေါ့နော် okay ဒါမှမဟုတ် table တွေကနေကျွန်တော်ပြန်ဆွဲမယ်ဆိုလဲရတယ်ပေါ့နော် okay okay ဒါလည်းကျွန်တော်တို့အကြမ်းပြင်းကျွန်တော်ပြပြပြီးသွားပါပေါ့နော်ကျွန်တော်အဓိကကျွန်တော်တို့ကိန်းဂဏန်းတွေကိုအပေါင်းလုံးမြောက်စားနဲ့ပတ်သက်ပြီးတော့ကျွန်တော်အကြမ်းပြင်းပြပြပြီးသွားတာပေါ့နော် okay ဒီလောက်ဆိုရင်ကျွန်တော် Microsoft Word မှာကိန်းဂဏန်းတွေကိုအပေါင်းလုံးမြောက်စားပြုလုပ်ပုံနဲ့ပတ်သက်ပြီးတော့နားလည်လောက်ပြီလို့ထင်ပါတယ်နော်ဒီနေ့သင်ခန်းစာလေးနဲ့ပတ်သက်ပြီးနားမလည်ရရှင်အခုဗီဒီယိုလေးရဲ့ comment box မှာမေးသွားလို့ရပါတယ် okay ဒီနေ့တဲ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်နော်ဟုတ်ကဲ့ပါဒီနေ့တဲ့သင်ခန်းစာလေးကတော့ဒီလောက်ပါပဲနော်နောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်ကျွန်တော်ရဲ့သင်ခန်းစာလေးတွေကိုအသစ်တင်နိုင်သိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားကြပါနော်ဒါမှသာကျွန်တော်သင်ခန်းစာအသစ်တင်နိုင်သိရှိနိုင်မှာဖြစ်ပါတယ် okay အားလုံးပဲအဆင်ပြေကြပါစေခင်ဗျာ